အခုကတော့ဒါလာလေးတို့လူမဲ့ပစ္စည်းတွေကိုအခုချနေပြီပေါ့နော်မကြခင်လူတော့မယ်ဆိုဆန်နေလဲပါတယ်တခြားခုနလာလေးပြောသွားတဲ့ပစ္စည်းတွေလည်းလိုအပ်တဲ့ဟာတွေပေါ့နော်လာလေးတို့ဝယ်လာခဲ့တဲ့ပစ္စည်းတွေကိုအခုချနေပြီပေါ့နော်လူသွားတော့မှာပါအန်တီမင်္ဂလာပါရှင်မင်္ဂလာပါအန်တီရဲ့အခုမေးရတာတော့စိတ်တော့မကောင်းဘူးပေါ့နော်ဆိုတော့အန်တီတို့အခုကလောကလာလေးတို့လည်းတိထားတာဖြစ်နေကြမဟုတ်ဘူးပေါ့နော်ဆိုတော့ဒီလိုမျိုးဖြစ်သွားတဲ့အခါမှာဘယ်လိုမျိုးတမီးရဲ့တခါမှမဖြစ်ဘူးတဲ့အခါကြတော့ပေါ့နော်ဆရာမတို့လည်းဟိုအန်တီတို့လည်းခံစားရတာပေါ့နော်ဒီလိုတခါမှလည်းမဖြစ်ဘူးအခုလိုအကြီးအကျယ်ဖြစ်သွားတဲ့အခါကြတော့ဟိုအားလုံးကဒုက္ခရောက်ကြတယ်လေအခုဆိုလို့ရှိရင်ကလောမှာတခါမှမဖြစ်ဘူးတဲ့ရေပေးဒီဖြစ်လာတဲ့အခါမှာအခုလိုချင်းအနုပညာအဖွဲ့ကနေပြီးတော့ကိုတိုင်ရာရောက်လာပြီးတော့ကုညီပေးတဲ့အတွက်အားလုံးရဲ့ကိုစားကျေးဇူးတင်ပါတယ်လို့ဒီလိုမျိုးဖြစ်တော့ဆုံးရှုံးသွားမှာတော့အများကြီးတော့ရှိရပါတော့အန်တီဆိုဟုတ်ပါတယ်အန်တီရောဖာလို့တာတွေရောအိမ်လုံးမျောတာတွေရောပျက်စီးတာတွေရောရင်မြုပ်တာတွေရောအကုန်လုံးပေါ့နော်အားလုံးကတော့ဟိုဒုက္ခအနေနဲ့အများရောက်ကြပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါအန်တီဖြည်းဖြည်းချင်းတက်လာအဲသူကဆယ်ရက်နေပေါ့ဆယ်ရက်နေမှာသူကစတက်လာတယ်စတက်လာတဲ့အခါကျတော့အန်တီတို့အမေရဲ့အိမ်အောက်ဘက်ကိုရောက်လာတယ်ရောက်လာပြီးတော့17ရက်နေမနေ့7နာရီနဲ့8မိနစ်အဲ့ဒီမှာရေကလေတခုံလို့တက်လာတာတောင်လို့တက်လာတော့ဘာမှယူချိန်ဆွဲချိန်မရှိတော့ဘူးပေါ့အားလုံးရှိတော့ပဲနဲ့ဒီလိုမျိုးဟိုလွတ်အောင်ပေါ့နော်အတက်ကဟိုကလွတ်အောင်ပြေးကြရတာပေါ့နော်ဟုတ်ကဲ့အဲ့ဒီနာမည်လေးမိတ်ဆက်ပေးပါဦးအော်ကျွန်မကတော့ဒေါ်တီတီပါရက်ွက်3ကလောမျိုးပါပါဟုတ်ကဲ့အန်တီကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့အားလုံးရဲ့ကိုစားလေးကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အန်တီဟုတ်ကဲ့ဆုတောင်းပေးနေမယ်နော်ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုမျိုးကူညီခွင့်ရရအတွက်အရင်ကျေးဇူးတင်တယ်ညီမတို့ကကြာရင်တိုင်းခံပြီးတော့လေသူပေးတဲ့နိုင်ငံခြားလူရှင်လူရှင်နေအများကြီးရှိရပါတော့ဟုတ်ကဲ့တတ်နိုင်တဲ့ဟာတွေအကုန်လုံးထူကြတာပေါ့နော်ညီမတို့ကကောက်ပေးပြီးတော့အမျိုးအကုန်လုံးလာထူပေးတာပါသူတို့လေးတွေအတွက်ပြောပေးပါဦးဟုတ်ကဲ့ဟုတ်ကဲ့အဲ့လိုအားလုံးရဲ့ကိုစားပေါ့နော်ကျေးဇူးတင်တဲ့အကြောင်းပြောချင်ပါတယ်အခုလိုဒုက္ခရောက်တဲ့အချိန်မှာလူကိုယ်တိုင်လာရောက်ပြီးတော့ဟာလာအားပေးပြီးတော့ဟိုထောက်ပံ့တာတွေအတွက်လည်းကျေးဇူးတင်ပါတယ်လို့နောက်အမှုပညာအတင်းအဖွဲ့ကြီးလည်းစတဲ့တပိုးတိုးပြီးတော့အောင်မြင်ကြပါစေဟာလာရှင်မိမယ်ကြီးလည်းတို့တက်အောင်မြင်ပါစေလို့အားလုံးရဲ့ကိုစားဆုတောင်းပေးပါတယ်နော်ကျေးဇူးတင်ပါတယ်